ီကားလေးကတော့ကျွန်တော်တို့ထပ်ပြီးတော့နောက်တစ်မျိုးပေါ့နော်ပရိသတ်ကိုစူးစမ်းပြီးတော့ကျွန်တော်တို့လူပညာဖန်တီးခွင့်ရှိတဲ့ဇာတ်ကားလေးတစ်ကားလည်းဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒါအကုန်လုံးပေါ့နော်လူပညာရှင်တွေအဲအခုလက်ရှိရိုက်နေတဲ့လူပညာရှင်တွေအပါအဝင်တခြားဒီအဆိုလိုတွေအဲတရုတ်ဆောင်လို့တရုတ်ဆောင်မဲ့အဆိုလိုတွေပေါ့လို့ဒါဟိုမြင်းသမီးအတွေ့အဆက်လေးလည်းကျွန်တော်ကအကြောင်းလေးဖြစ်အောင်နောက်ပြီးတော့ဇာတ်ကားပုံစံလေးလည်းအကြောင်းလေးဖြစ်အောင်ဆိုပြီးတော့ကျွန်တော်က2020ကမှောက်ဆုံးကျွန်တော်နေတဲ့ဒါလည်းလူဖြစ်တဲ့ကားလေးဆိုတော့ဒီနေ့ပေါ့နော်ဒီလိုမျိုးအာနေပြန်ရေကူမဲ့အတွက်ဒီနေ့ကျွန်တော်တို့ပရိုဝဲပေးဖြစ်တယ်ပေါ့နော်ဆိုတော့ဝမ်းသာပါတယ်ဂျင်းနဲ့ဆရာကောင်းတယ်နောက်တစ်ခုကတော့ကိုယ်တွေလည်းဒီကားမရိုက်ခင်ပေါ့နော် pre production တွေအများကြီးလုပ်ထားတဲ့အခါကျတော့ဒီကားပေါ်မှာရင်ခွန်ပါတယ်ဗျဒီကားကဘယ်လိုပြောရမလဲဆိုတော့လေတချင်းတွေကိုအရင်ပထမအဦးဆုံးဒါတိဆောက်ကြရတယ်ပေါ့နော်တိဆောက်ကြတဲ့အချိန်မှာအစ်စ်တွေရောဟောင်းတွေရောအများကြီးကျွန်တော်ပါပါတယ်ဆိုတော့ဒီကားထဲမှာဆရာဒီယာမို့လို့လည်းတေချာလေးပေါ့နော်နှင်းနဲ့ချီပြီးတော့သူတို့တချင်းတွေရေးတယ်အဲ့လိုတီးတယ်ဆိုတော့အကုန်လုံးတချင်းတွေပြီးပြီးမှကားကျွန်တော်ရိုက်လို့ရတာဖြစ်ပါတယ်ဆိုတော့ဒီကားရဲ့ပြင်ဆင်မှုကတော့တော်တော်လေးကိုချိန်ယူပြီးတော့လုပ်ထားရတဲ့အတွက်ကြောင့်မလို့ဒီကားလေးကတော့အကုန်လုံးပေါ့နော်ဟိုတူတယောက်လည်းမဟုတ်ဘူးအကုန်လုံးပေါ့လေပံ့ပိုးမှုတွေအများကြီးနဲ့တော်တော်ဒီအချိန်တွေဒီကိုရောက်လာတယ်လို့ပြောလို့ရပါတယ်ဟုတ်ကဲ့ပါကျွန်တော်တို့ကတော့ဘယ်လိုပြောရမလဲလူတိုင်းလူတိုင်းမှာပေါ့နော်ကိုယ့်ရဲ့မျှော်လင့်ခြင်းအိမ်မက်ဆိုတာရှိတယ်ပေါ့အဲအဲ့ဒီသဘောမျိုးပေါ့နော်လူတိုင်းလူတိုင်းမှာကိုယ့်ရဲ့အိမ်မက်ကိုယ့်ရဲ့ goal ဆိုတာရှိတယ်တချင်းချင်းမှာကိုယ်ဖြစ်ချင်တဲ့အရာတစ်ခုကိုတနည်းမှဖြစ်ရမယ်ဆိုတော့စိတ်ကူးလေးပေါ့နော်အဲ့စိတ်ကူးလေးနဲ့အိမ်မက်နောက်ပြီးတော့ကာယံကြီးတဲ့ဟိုချစ်ချင်းမြတ်တာတွေနောက်ပြီးတော့ဒီ music ကိုအဓိကတော့ကျွန်တော်တို့ရည်ညွှန်းတာပေါ့နော်ဆိုတော့ကိုယ့်ရဲ့အိမ်မက်တွေကိုကာယံကြီးဖို့အတွက်ကြိုးစားတဲ့လူတွေရဲ့ဇလန်းမျိုးစားလို့စိန်ခေါ်မှုကတော့များပါတယ်ဟဲ့ဟဲ့ကားစိန်ခေါ်မှုများတယ်အဲ့လိုမျိုးဒီကားကိုကျွန်တော်ရွေးချယ်လိုက်ပြီးကလေးကခက်ခဲမယ်ဆိုတာလည်းသိတယ်ပေါ့နော်ဆိုတော့အဲ့လိုခက်ခဲတဲ့အရာတစ်ခုပုံမှာလည်းကျွန်တော်ကိုစူးစမ်းတာကိုလည်းပြိတ္တကိုမြင်စေချင်တယ်ပေါ့နော်ပြိတ္တကိုမြင်စေချင်တယ်ပြီးတော့အဓိကတော့ကျွန်တော်ကိုယ်တိုင်ကဒီ music ကိုလည်းမျက်လည်းမျက်လို့လည်းချစ်လည်းချစ်တယ်ဝါသနာလည်းပါတယ်ဆိုတော့ပို့ပြီးတော့ဟိုဒီကားလေးပုံမှာပို့ပြီးတော့အရင်ကားလေးထက်ပို့ပြီးတော့ကျွန်တော်ဟိုဂျင်းနဲ့မိပါတယ်ချစ်သူတွေတော့မဟုတ်ဘူးဗျဒီကားထဲမှာကျွန်တော်ကဆရာပေါ့ဆရာနဲ့တပည့်နဲ့ပုံစံမျိုးတွေဆောင်ဟုတ်ကဲ့ပါကျွန်တော်ကတော့ဂီတသင်တန်းဖွင့်ထားတဲ့ဆရာတယောက်အနေနဲ့ပတ်ဝန်းရတာပါဒီကားထဲမှာဟုတ်ကျွန်တော်တို့အကတဲ့အချိန်မှာတကဟန်ချက်လေးတွေပေါ့နော်အဲ့လိုမျိုးလေးရှိပါတယ်ဆိုတော့ပြီးလို့ရှိရင် तू ကဒီ music အမျိုးအစားကကြာတော့ကျွန်တော်တို့ကတော်တော်လေးစုံတဲ့အခါကြာတော့လေအကွက်တွေလည်းကျွန်တော်တို့ကမျိုးစုံဖြစ်နေတဲ့အခါကြာတော့ကျွန်တော်တို့တစ်ခါကြာရင်မားလေးတွေကိုကြော်ဖြတ်ပြီးတော့သွားနေရတဲ့ခါကြတော့ဒီ accident လေးတွေတော့ရှိပါတယ်။အခုဒီအခု musical ရိုက်တော့မယ်ဆိုတော့ပို့ပြီးတော့နားထောင်ပြန်ပေါ့နော်။အခုရိုက်ကျွန်တော်တို့ကတချင်းတွေကိုဂျိုပြီးသွင်းရတဲ့ဟာပဲဖြစ်တဲ့ခါကြတော့ကျွန်တော်တို့ဒီတချင်းတွေဂျိုသွင်းတဲ့အချိန်မှာကျွန်တော်တို့ဒီတချင်းတွေကိုဟိုအခက်အခဲမျိုးစုံနဲ့ကျွန်တော်ကြော်ဖြတ်ရတယ်။တခါလေးဒီကားထဲမှာကျွန်တော်တို့တခါမှမဆိုးဘူးသေးတဲ့တချင်းမျိုးစားတွေလည်းပါတယ်ဆိုတော့ဟိုခက်ခဲမှုတွေတော့အများကြီးရှိနေရပါတော့ဆိုတော့အဓိကတော့အခက်ခဲတွေကိုကြော်ဖြတ်ပြီးတော့အကောင်းဆုံးဖြစ်အောင်တော့စူးစမ်းနေကြပါတယ်ဟုတ်ဟုတ်ကဲ့ပါဒီကားထဲမှာကျွန်တော်တို့ကဟိုပါပေါ့နော်အကူအညီပေးထားတဲ့အမှုပညာရှင်တွေလည်းရှိပါတယ်ဂီတပညာရှင်လေဦးထပ်ပြီးတော့ပါဖို့ရှိတယ်ပေါ့နော်ဆိုတော့အကုန်လုံးလည်းသိတဲ့အတိုင်းပဲဒီကားကဒီသင်းချင်းနေနဲ့ကျွန်တော်ဇလန်းကိုတိဆောက်ထားတဲ့ musical drama အမျိုးအစားမျိုးဖြစ်တဲ့အခါကျတော့အဓိကတော့ဟိုပါဝင်တဲ့လူတိုင်းပါဝင်တဲ့တရုပ်ဆောင်တိုင်းကကျွန်တော်တို့တချင်းဆိုရတဲ့လူတွေဖြစ်ပါတယ်ခင်ဗျဒီကားထဲမှာဇက်ဝင်ဇက်ကားထဲမှာပါပြီးတချင်းမဆိုရတဲ့လူဆိုတယောက်မှမပါဘူးပေါ့နော်အဲ့ဆိုအကုန်လုံးကပါဝင်တဲ့တရုပ်ဆောင်တိုင်းကတချင်းဆိုရတဲ့လူတွေဖြစ်ပါတယ်ဆိုတော့အဲအကြောင်းမလို့ဒီကားမှာဂီတပညာရှင်တွေလည်းအများကြီးပံ့ပိုးပူကြီးပေးထားရပေါ့နော်ဆိုတော့အဲပါဝင်ပေးတဲ့ဂီတပညာရှင်တွေကိုလည်းကျေးဇူးအများကြီးတင်တယ်ပေါ့နော်ကျွန်တော်တို့ဒီအခုလောလောဆယ်မှာမကြေညာထားတဲ့ဂီတပညာရှင်နောက်ထပ်၄ဦးပေါ့နော်ဒါထပ်ပြီးတော့ပါဝင်ဖို့လည်းရှိပါတယ်လို့အဲပါဝင်ကူညီပေးတဲ့ဂီတပညာရှင်တွေကိုလည်းဒီနေရာကနေကျေးဇူးအရမ်းတင်တယ်လို့လည်းပြောချင်ပါတယ်ခင်ဗျာ။အော်ဟုတ်ကဲ့ဒီကားအကုန်လုံးအသစ်ဖြစ်နေရပြီဆိုတော့လေကျွန်တော်လည်းနဲ့လည်းအဲဒီလိုမျိုးတစ်ခါမှသေမဆောင်ဘူးဆိုတော့ကျွန်တော်လည်းဒီကားထဲမှာအသစ်ပါပဲဟုတ်ဟုတ်ကဲ့ပါခင်ဗျာ။